အားလုံးမင်္ဂလာပါဒီတစ်ခါကျွန်တော်မျှဝေချင်တာလေးကကျွန်တော်တို့ရဲ့ဒီ ViVo ဖုန်းတွေထဲမှာပေါ့နော် ViVo ဖုန်းတွေထဲမှာကိုဒါဖုန်းနံပါတ်ထဲမှာကိုဒါပုံထည့်တဲ့နည်းလမ်းလေးနဲ့နောက်ထပ်တစ်ခုကဒီဖုန်းနံပါတ်တစ်လုံးချင်းစီရဲ့ Ringtone အတန်ပေါ့နော်ဖုန်းဝင်လာပြီဆိုရင်ကျွန်တော်ဒီထွက်လာတဲ့ Ringtone အတန်နဲ့နောက်ထပ်တစ်ခုကကြတော့ကျွန်တော်ဒီဖုန်းခေါ်ပြီဆိုရင်ဖုန်း call ရဲ့ဒီနောက်ခံ background ပေါ့နော်ဖုန်း call ရဲ့နောက်ခံ background ပုံကိုဒါကိုကြိုက်နှစ်သက်တဲ့ပုံထည့်တဲ့နည်းလမ်းလေးကိုဒီဗီဒီယိုလေးမှာကျွန်တော်မျှဝေချင်ပါတယ်ဒါလေးကတော့ဒီ ViVo ဖုန်းကိုအသုံးပြုနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေဒါမသိသေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေခြင်းဖြစ်ပါတယ်နော်โอเคအဲ့တော့ဒါကျွန်တော်နဲ့တူလိုက်ပြီးဒါလေ့လာကြည့်လို့ရပါတယ်ဒါလွယ်တာတော့လွယ်ပါတယ်နော်လွယ်လေးတွေမှာဒါပေမဲ့ဒီမလုပ်ဘူးသေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေကြတော့ဒါအခက်လေးရှိပါလိမ့်မယ်ဒါကြောင့်မလို့ဒီဗီဒီယိုလေးကကျွန်တော်မျှဝေခြင်းဖြစ်ပါတယ်โอเคပထမဦးဆုံးအနေနဲ့ကျွန်တော်ကဒါဝင်ရမှာじゃဒီအောက်မှာရှိနေတဲ့ဒါ contact ဆိုတဲ့ကောင်လေးတွေဝင်လိုက်ပါနော်ဒီမှာကျွန်တော်ပြမယ်โอเคဒီကောင်လေးတွေပါနော် connect ဆိုတဲ့ကောင်လေးတွေကျွန်တော်ဝင်လိုက်မယ်โอเคဒီထဲဝင်ပြီးသွားပြီဆိုရင်အပေါ်မှာရှိနေတဲ့ကျွန်တော်ဒီမှာအပေါင်းပုံလေးပါနော်ဒီအစိမ်းလေးနေပေါ့နော်ကျွန်တော်ပြမယ်ဒီမှာအစိမ်းပုံလေးတွေပေါ့နော်ဒီကောင်လေးတွေကိုကျွန်တော်ဝင်လိုက်ပါမယ်သူထဲကျွန်တော်တစ်ချက်ဝင်လိုက်မယ်โอเคဝင်လိုက်ပြီဆိုရင် तू ကပြနေတာဒီအပေါ်ဆုံးမှာဆိုရင် तू က sit connect to ဆိုတဲ့ကောင်လေးပေါ့နော်ဒီအပေါ်မှာဆိုရင်ဖုန်းရှိလိမ့်မယ်အောက်မှာဆိုရင်စင်ဆိုတာရှိလိမ့်မယ်เนาะဒါကျွန်တော်ကြတော့စင်တူးထဲမှာထည့်ထားတာပေါ့เนาะစင်ကက်ကဘာလဲဆိုတော့ကြာ तू ကကျွန်တော်တို့ဒီစိတ်လိုက်တဲ့ဖုန်းနံပါတ်နဲ့ဒီလူနာမည်နဲ့ပေါ့เนาะဒီဖုန်းနံပါတ်ဒီဖုန်းထဲမှာကိုစိတ်မှာလားဒါမှမဟုတ်ကျွန်တော်ကစင်ကက်ထဲကိုစိတ်မှာလားပေါ့เนาะဒါစင်ထဲကိုစိတ်ထားမယ်ဆိုရင်တော့စင်ကိုကျွန်တော်ဒီစင်ကက်ကိုထုတ်လိုက်ပြီဆိုတာနဲ့ तू ကဒီနာမည်ပျောက်သွားမှာပေါ့เนาะဒီ connect ကပျောက်သွားမှာဖြစ်ပါတယ်ကျွန်တော်ကကြတော့ဒီဖုန်းထဲမှာပဲစင်ကတ်ထုတ်လဲဖုန်းထဲမှာပဲကြံနေအောင်ဖုန်းဆိုတာကိုရွေးပြီးတော့ကျွန်တော်ဖုန်းထဲမှာပဲစိတ်လိုက်မယ်ပေါ့နော်โอเคဖုန်းထဲမှာစိတ်လိုက်မယ်ဒါဆိုရင်ကျွန်တော်ကဒီမှာ name ပေါ့နော် name နေရာမှာဟိုဒါကိုကြိုက်နေတဲ့လို့ပေးလိုက်လို့ရပါတယ်ကျွန်တော်ဆိုဒီတိုင်းပဲပေးလိုက်တော့မယ်နော်အောက်မှာဆိုရင် mobile ပေါ့နော်ဖုန်းနံပါတ်ပေးလိုက်လို့ရပါတယ်ဒါကိုကြိုက်နေတဲ့ဖုန်းနံပါတ်ကိုပေးလိုက်ပါနော်ထားပါတော့เนาะဒါကိုကြိုက်နေတဲ့ဖုန်းနံပါတ်တွေကိုပေးလိုက်ပါပေးပြီးတော့ပြီဆိုရင်ကျွန်တော်ဒီ birthday ပေါ့เนาะအောက်ကတော့ birthday ကတော့ဒါမထည့်လေရပါတယ်ဒါ birthday date ကိုသူထည့်ထားမယ်ဆိုရင်တော့ကျွန်တော်သူ့ရဲ့ဒီ birthday နေ့ကိုရောက်ပြီဆိုရင်တော့သူကဒီစာအိတ်နဲ့ပို့ပြီးတော့ဒီအကြောင်းကြားတဲ့ပုံစံလေးတွေတော့သူရှိတယ်ပေါ့เนาะဒါရှိတာလေးတွေတော့တွေ့ရတယ်โอเคနောက်ထပ်တစ်ခုကကျွန်တော်ဒီမှာဒီအောက်မှာရှိနေတဲ့ Ringtone ပေါ့เนาะ Ringtone ကကြတော့ဖုန်းနံပါတ်တစ်လုံးချင်းစီကိုကျွန်တော်ကကိုကြိုက်တဲ့အတန်ကိုထည့်ထားလို့ရပါတယ်โอเคအဲ့တော့ဒီမှာဆိုရင်သူက default Ringtone ပေါ့နော်ကျွန်တော်နှိပ်လိုက်မယ်โอเคရောက်ပြီဆိုရင်အောက်မှာရှိနေတဲ့ဖုန်း Ringtone ကိုကျွန်တော်နှိပ်လိုက်မယ်အပေါ်မှာဆိုရင်တော့ default Ringtone ကကြတော့ကျွန်တော်ဖုန်းထဲမှာရှိနေတဲ့ဒီ normal အတန်ပေါ့နော်ကျွန်တော်ဒီဖုန်း Ringtone ထည့်ထားတဲ့အတန်ကိုပဲသူကဖုန်းလာရင်ပုံမှန်ပဲပေါ့နော်ဘယ်ဖုန်းနံပါတ်ကပဲလာဒီအတန်ပဲပုံမှာပါဒီအတန်ပဲသူကထွက်လာမှာပေါ့နော်ဒါကိုကျွန်တော်ကဖုန်းနံပါတ်တစ်လုံးချင်းစီရဲ့ Ringtone အတန်ကိုကျွန်တော်ကထည့်ချင်တယ်ဆိုရင်ဒီအောက်မှာရှိနေဖုန်း Ringtone ဆိုတဲ့ကောင်လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ဒီထဲမှာဆိုရင်တော့ဒီအတန်လေးကသူကကျွန်တော်ရဲ့ဒီဖုန်းထဲမှာပါတဲ့ဒီ original အတန်လေးပေါ့နော်ဒါကိုကျွန်တော်ကဒီတချင်းတန်တို့မဟုတ်ပေါ့နော်ကိုကြိုက်နှစ်သက်တဲ့အတန်လေးတွေကို Ringtone အဖြစ်ကျွန်တော်ကဖြတ်ထားတယ်ဆိုရင်တော့ custom Ringtone ကိုဝင်လိုက်ပါမယ်နော်ဒီမှာပုံမှာပါနော်ဘောဆုံးမှာရှိနေတဲ့ custom Ringtone ကိုဝင်ပြီးတော့ကိုကြိုက်နှစ်သက်တဲ့အတန်ဖိုင်ကိုထည့်လို့ရပါတယ်နော်ကိုကRingtone ဆိုရင်တော့ကျွန်တော်ဒီအရန်အများကြီးလဲကျွန်တော်ကဒါဖြတ်ထားစရာမလိုဘူးပေါ့နော်ဒါကိုကျွန်တော်ကဒီမှာကိုကြိုက်နေတဲ့โอเคဒီမှာနော်ကိုကြိုက်နေတဲ့ဒါအတန်ကိုဖြတ်ထားပြီးတော့ထည့်လိုက်ပေါ့နော်ထည့်ကျင်တယ်ဆိုတော့ဒီနေရာမှာ तू ကမှန်ကြလေးပေးလိုက်မယ်နော်မှန်ကြလေးပေးပြီးဒီမှာ okay ပေါ့နော် तू okay ပေးလိုက်တာ ਨੇ ဒီနံပါတ်နဲ့ကျွန်တော်ဒီနံပါတ်နဲ့ဒီနာမည်ပေါ့နော်ဒီနံပါတ်ကကျွန်တော်ဖုန်းထဲမှာကိုဖုန်းဝင်လာပြီဆိုဒီ Ringtone တမ်းပဲပေါ်မယ်နောက်တစ်ခုကကျွန်တော်ဒီမှာပုံထည့်မယ်ဆိုရင်ကျွန်တော်ဒီမှာလူကောင်းပုံလေးရှိပါနော်နာမည်ရဲ့ဘေးမှာသူ့ကိုနှိပ်လိုက်မယ်ဆိုရင် edit photo ဒီအပေါ်မှာရှိနေတာကကြတော့ slip photo from the 11ပေါ့နော်ကျွန်တော်ရဲ့ဖုန်း11နဲ့ကိုသွားယူမယ်ဒါမှမဟုတ်အောက်မှာဆိုရင်ထိတ် photo ပေါ့နော်ထိတ် photo ဆိုရင်တော့အခုလက်ရှိကျွန်တော်ကဓာတ်ပုံရိုက်ပြီးတော့ထည့်မယ်ပေါ့နော်ဒါကျွန်တော်ကကြတော့11နဲ့ကပုံမဲယူမှာဖြစ်တဲ့အတွက်ကြောင့်မို့ select photo from the 11ဆိုတဲ့ကောင်လေးကိုကျွန်တော်ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုတော့ကျွန်တော်ဒီမှာကိုကြိုက်နှစ်သက်တဲ့ပုံကိုရွေးလိုက်ပါနော်
ရွေးပြီးတော့ကျွန်တော်ထည့်လိုက်မယ်ဒါကိုကြိုက်တယ်လို့ site ကချိန်လို့ရပါတယ်နော်ကြိုက်ပြီဆိုရင်ကျွန်တော်ကဒီမှာ okay ဆိုတဲ့ကောင်လေးပေးလိုက်ပါနော်ဒါဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ်နဲ့ပုံနဲ့ရောက်သွားပြီဒီ Ringtone လဲထည့်ပြီးပေါ့နော်ဒါထည့်ပြီးသွားပြီဆိုရင်တော့ကျွန်တော် sorry okay ဟုတ်တယ်နော်မှန်တယ်ပြီးပြီဆိုရင်ကျွန်တော်ဒီမှာ done ဆိုတဲ့ကောင်လေးတွားလိုက်မယ်ဒါဆိုရင်ကျွန်တော်ထဲကိုရောက်သွားပါပြီနော်ဒီမှာဆိုရင်ကြည့်လိုက်ပါ okay သူ့ကိုကျွန်တော်ကဒါဖုန်းခေါ်ကြည့်လိုက်နော်ဖုန်းခေါ်ကြည့်လိုက်မယ်ဆိုရင် background ပုံကသူ့ဒီပုံပဲဖြစ်နေမှာပါနော်ဒီအခြား number ဆိုတော့ဒီပုံမပေါ်ဘူးပေါ့နော် okay အဲ့ဒါကကြတော့နောက်ထပ်တစ်ခုကျွန်တော်ပြမယ်ဘာလဲဆိုတော့ကျွန်တော်ဒီဖုန်းခေါ်ပြီဆိုရင်ဘယ်ဖုန်းမဲဝင်ပေါ့နော်ဒါဒီလိုဖုန်းနံပါတ်ထဲမှာကျွန်တော်ပုံတက်တက်မထည့်ထားဘူးဆိုရင်တော့ဘယ်ဖုန်းမဲဝင်ကျွန်တော်ဘယ်ဖုန်းမဲခေါ်ကျွန်တော်ဒီ call ရဲ့ background ပေါ့နော်ဖုန်းခေါ်တဲ့နေရာမှာနောက်ခံ background ထည့်တဲ့နီလန်လေးပါနော်သူကကြတော့ကျွန်တော်ဒီ setting ထဲကိုသွားပါမယ် okay setting ထဲကိုရောက်ပြီဆိုရင်ကျွန်တော်ဒီမှာဖုန်းဆိုတဲ့ကောင်လေးကိုနှိပ်လိုက်ပါနော်ဖုန်းဆိုတဲ့ကောင်လေးတွေဝင်လိုက်မယ်ဝင်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ call background ပေါ့နော်ဒီမှာရှိနေတယ် call background ဆိုတဲ့ကောင်လေးတွေကိုကျွန်တော်ဝင်လိုက်ပါ okay ဝင်လိုက်ပြီဆိုရင်ဒီမှာဆိုရင်တော့သူက use default wallpaper ပေါ့နော်ကျွန်တော်ရဲ့ဒီဖုန်းထဲမှာရှိနေတဲ့ wallpaper ကိုသူကအသုံးပြုထားပါတယ်ခုလက်ရှိမှာတော့ဒါကကျွန်တော်ကကြတော့ကိုကြိုက်နေတဲ့တဲ့ပုံကိုအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မို့အပေါ်ဆုံးမှာရှိနေတဲ့ custom ဆိုတဲ့ကောင်လေးကိုနှိပ်လိုက်မယ်ပြီးတော့ရင်တော့ကျွန်တော်ဒီမှာကိုကြိုက်နေတဲ့ပုံပေါ့နော်ဒါကျွန်တော်ကတော့ဒီပုံလေးပဲကျွန်တော်ထည့်လိုက်မယ် okay ဒါ site ကတော့ကိုချိန်လိုက်ပါနော်ပြီးတော့ပြီဆိုရင်တော့ကျွန်တော်ဒီမှာ okay ပေးလိုက်ပါမယ်နော် okay ဒါဆိုရင်ကျွန်တော်ရဲ့ဒီဖုန်းထဲမှာကိုပြီးတော့ပြီပေါ့နော်ဒါကိုယ့်ရဲ့ background ထည့်ပြီးသွားပြီဒါဆိုကျွန်တော်ဖုန်းခေါ်ကြည့်မယ်ဖုန်းနံပါတ်တစ်လုံးလောက်ပေါ့နော် okay ဒီပုံပေါ်သွားပြီထည့်ထားတဲ့ပုံမှာဒီကိုဆိုတဲ့ဒီ number ကကြတော့ကျွန်တော်သူ့ထဲမှာကိုဒီပုံလေးပဲထည့်ထားဖြစ်တဲ့အတွက်ကြောင့်အတူတူပေါ့နော်ဒါကြတော့ဒီဖုန်းနံပါတ်တစ်လုံးချင်းစီလည်းထည့်လို့ရတယ် Ringtone လည်းဖုန်းနံပါတ်တစ်လုံးချင်းစီကိုကျွန်တော်ရွေးချယ်ပြီးတော့ကိုကြိုက်တဲ့လိုထည့်လို့ရပါတယ်နော် okay အဲ့တော့အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဒါကြောင့်ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုလေးရဲ့အောက်နားလေးမှာရှိနေတယ်အနီအောင် subscribe လေးနဲ့ခေါင်းလောင်းလေးကိုမနှိပ်ရသေးဘူးဆိုတော့ဒါတစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရစေခင်ဗျာဆက်လက်ပြီးတော့လည်းကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအားပေးကြပါဦးလို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်အားလုံးပဲကိုစိတ်နှပြကျန်းမာကြပါစေခင်ဗျာ